正是因为那乒乓面积占比只能报名忙忙大年大新年了，上来下来要个嘛的，上来下来要个嘛的，上来下来要个嘛的。我们里边的要看嘛的给我给我落奶嘛拉里想里下里的要看嘛的给我给我落奶嘛拉里想里下里想里下里要看嘛的想里下里要看嘛的要看嘛的地的呗要看嘛的地的呗把鸡也塞塞鸡也塞塞要看嘛的地的呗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 地的要看嘛的我估计都要可骂人我可理估计起不得要可骂估计起不得你在那我那些比眼阿龙大姐想你下你要可骂人想你下你要可骂人想你下你要可骂人သမီးလေးဆွေဆွေနေဖေဖေသာပြန်လိုက်ပါတယ်မိတို့ခေတ်ကာလနဲ့အနေသမီးနဲ့မောင်တင့်လူလူပြုံးစားကြီးလက်ထပ်လိုက်ကြတာဟိုတော့ဖေဖေအပြစ်မပြောလို့တော့ပါဘူးသမီးလိမ္မာလေးမအိမ်ကောင်ဘက်အယွေးမှန်လိုက်မယ်လို့ဖေဖေယူဆပါတယ်ကွာဒါပေမဲ့သမီးရဲ့အိမ်ကောင်ဘက်မောင်တင့်လူဝင်ကိုဖေဖေတို့ကမမြင်ဘူးမသိဘူးကြသေးတော့ရွှေသမက်ကိုလည်းတွေ့ရင်မိတို့အိမ်ကောင်ရဲ့ကိုလည်းအကဲခတ်ရင်ဖေဖေနဲ့မိမိရန်ကုန်လာခဲ့ကြပါမယ်ဖေဖေဥစားမတူဟေးစားရမှာလဲဘင်းဒီရောက်ကြမယ်ဆိုတာလဲပါမလာပါလားဟေးနှင်းနှင်းဖေဖေမေမေတို့อ่ะရရေးရွာရေးကိစ္စတွေအလုပ်များတာမောင်ရဲ့အားရနေထလာကြမယ်နဲ့တူပါတယ်မောင်ရဲ့ဟင်းလေဘယ်နေ့ပဲလာလာပေါ့ကွာမောင်ကတော့အမြဲတမ်းဝန်ပန်းတတာနဲ့မောင်မမြင်ဘူးတဲ့ရောက်ခမကြီးတွေကိုလက်ကမ်းကြိုဆိုလက်ပါနှင်းကဲစိတ်ငုံမသွားလိုက်ဘူးနော်အော်ဖေဖေနဲ့မေမေလာမှာဆိုတော့နှင်းအတွက်ခွင့်ဆက်ယူပေးပါဦးမောင်။နှင်းရဲ့ရုံးကိုဝင်လိုက်ပါဦးနော်။ Okay နင် Okay Okay ဆရာ။ Oh ညံ့ရဲ့ Okay လိုက်ဆရာဒီကောင်ဝင်စောက်စင်းထဲမှာဆရာလက်မထိုးဖို့ရှိတယ်ဆရာ။အေးထိုးတာပေါ့ကွာ။အဲ့နဲ့ဟိုဆရာကိုဒီနေ့ကြည့်ရတာတော်တော်ပြောနေဝင်ရတယ်ဘယ်လိုဖြစ်နေလို့တို့ဟာဆရာဆက်ယုံရောက်လာကလေးကဆရာလေးလေးတချုံချုံနဲ့ဟာပြောရတာပေါ့မောင်ဟာနှင်းရဲ့ဖေဖေနဲ့မမီတယ်အဲငါရခမနှစ်ယောက်စလုံးဟုတ်ကဲ့ဆိုကြပါစို့ဟုတ်ကဲ့ငါအိမ်ကိုလာကြမယ်တဲ့မောင်ဗျာဖြစ်ရလေဆရာရေဖြစ်ရလေဘာဖြစ်လို့လဲညာကြီးကဟာဆရာကလည်းရောက်ကမအိမ်လာလဲမယ်ဆိုလို့ပြောတဲ့တမန်မျိုးဆရာတယောက်ပဲကျွန်တော်တွေ့ဦးသေးတယ်ဆရာဟာညာကြီးအမလီရောက်ကမအိမ်လာလဲတဲ့နဲ့ငါကမပြောရတော့ဘူးလေ။စိတ်ညစ်ရတော့မှာလေ။ဟာညစ်ရမယ်ဆရာညစ်ရမယ်။ဘာဖြစ်လို့လဲ။စရောလူရောညစ်ကိုညစ်ရမယ်။လေဆရာတက်က30ကျော်။လူလူကြီးဘွားကြမှာအိမ်တော်ကကြ။အိမ်တော်ကြတာကလည်းတလားလောက်ပဲရှိသေးတော့ရောက်ခမရဲ့စိုးမိကိုဆရာပဲခံအောင်ပါလေ။ကျွန်တော်ကတော့အသက်ငယ်ငယ်နဲ့အိမ်တော်ကြ။အိမ်တော်ကြတာကလည်း10နှစ်ရှိပြီဆိုတော့ရောက်ခမရဲ့အကြောင်းကိုတော်တော်ကျေးနေပြီဆရာ။အိုးမင်းကလည်းကွာငါရောက်ခမတွေကသဘောကောင်းစိတ်ထားကောင်းနေဖြစ်ကြမှာပါကွာ။မင်းအရင်မပြောပါနဲ့။ဟုတ်တယ်ဆရာဆရာကဆရာရောက်ခမတွေနဲ့တွေ့ဘူးလို့လားကဲသူတို့အကြောင်းကိုသိလို့လားဟာတွေ့တော့ဘယ်တွေ့ဘူးမလို့မောင်ကသူတို့အကြောင်းသိဖို့ဆိုတာလေဝေလာဝေးအေးလေဒါပေမဲ့ငါရောက်ခမတွေကတော့ကွာငါ့ကိုစိတ်ညောင်းတော့လုံးဝရောက်ခမမျိုးတော့မဟုတ်ဘူးစမှာရဲ့ကွာကောင်းပါပြီဆရာရဲ့ကောင်းပါပြီစောင့်ကြည့်ကြသေးတာပေါ့အဲဆရာကိုတခုတော့မှားထားပြသည်ဆရာဘာတို့တကယ်လို့နော်ဆရာရောက်ခမတွေနဲ့ပတ်သက်ပြီးဆရာမှာစိတ်ညစ်ဆရာအကြောင်းစုံတရားပေါ်လာမယ်ဆိုရင်တော့ရောက်ခမကျန်းကိုကြည်ထားတဲ့ဟောဒီကဆရာတပည့်မောင်ညာကျဲရဲ့အကြံကောင်းညံကောင်းတွေကိုယူဖို့မမေ့လေနဲ့ဆရာရေမမေ့လေနဲ့အေးပါကွာအေးနဲ့ဟောမောင်အလုတ်ကပြန်လာပြီလားအေးပြန်လာပြီလေပြန်လာပြီကဲထုံးစံတိုင်းထုံးစံတိုင်းနှုတ်ဆက်နန်းလေးနှုတ်ဆက်နန်းလေးတူတူမောင်တို့တို့ဘာဖြစ်လို့အေကန်းနေမှာလေဖီဖီနဲ့မေမေရောက်နေကြတယ်မောင်ရဲ့ဟေးဟုတ်လားဘယ်တော့ကရောက်နေကြတာတို့ခုနလေးတွေကပဲရောက်ကြတယ်မောင်မောင်ဟိုတောင်မင်းနေကြသေးတယ်ကဲ
လာလာဖေဖေဟေးမမေဟင်း तू อ่ะလေ तू อ่ะဟွန်းတမီးရဲ့ခမွန်းကိုတင့်လွင်ပါအေးထိုင်ညကွယ်ထိုင်ညထိုင်ညဟုတ်ကဲ့ကူကတော့နင်းရဲ့ဖေဖေဥသာမတူကွယ်อ๋อโอเคตื้อแล้วหวนตาล่ะอาจารย์ก็တော့လေနင်းရဲ့မေမေစိတ်မမကောထောစိတ်စိတ်ပေါ့ကွယ်ငငယ်တုန်းကတော့ကိုလုံးကိုပေါက်ကဖြောင်းလို့တောင်းအမတန်ချောင်းအမတန်လာတာဟုတ်မှာပါဟုတ်မှာပါအမလီတီတီငါမိမနော်ယူပါပြီယူပါပြီဟမ်ကိုစနာမတူကြာပြပြရှင်ကအခုမှစကားတမျိုးမပြောနဲ့ဟမ်ยินน้องก็แล้วจม้าก็ป้าบาวรีเนี่ยตูเลยซูอืมเก๋ๆโกลงโกบอกก็เลยกบ้ามาไต่สันชะซูอืมอะกูมาชิงก็อติญินไปแล้วจกโกดาอเปญินน่ะล่ะลูกอ๋อมะลิๆๆงูรอมงูไล่ป่านนี่เนาะมงูไล่ป่านนี่ชิจิโคบายะกว่าอะกูแลมินล่ะเยป่าเว้ไต่สันชะบาเว้ล่ะระกามาไต่สันชะบาเว้ကမာရီတော့မနေ့ကရောက်လာကြပြီညာကြီး။အော်ဟုတ်လားဆရာ။ဒါဆိုဆရာရောက်ကမာရီရဲ့အကြောင်းကိုဆရာနှစ်ခုတည်းတွေ့တော့စတွေ့ရပြီနဲ့တွေ့တယ်။အေးလေးတွေ့ရပြီပေါ့ကွာ။ဒါပေမဲ့ငါရောက်ကမာရီကမင်းတွေ့ကြုံသိထားရတဲ့ရောက်ကမာမျိုးတော့မဟုတ်ပါဘူးကွာ။စိတ်ချကောင်းပါလေ။သဘောထားလည်းအမှန်တန်ကောင်းတယ်။အမှန်တမ်းမှပြောပြောရှင်းရှင်းနေတတ်ကြတာ။ဟုတ်လား။အော်အဲ့တော့ငါရောက်ကမာရီရောက်လာမှငါအိမ်တော်တော်မှတတော်ကိုစီစီကားကိုဖြစ်သွားသေးတယ်မောင်။ဟုတ်လား။အော်။နေလေထိုင်နေส่งจีได้ดาบ่เสียเยส่งจีได้ดาบ่เอเอกวยมะนี่ก็တော့อูรุละขี้ปั้นลาดาเนี่ยสกาก้องๆไม่ปล่อยผิดจักบุกวยหุบป่ะเรอูหุบป่ะเรตอรรุก็เลยตะมีเลกุโลภงษายีไอ้น้องปิ้วตัวเรซอတော့တော်တော်လေးပူမမိသွားသေးတာဟုတ်တာပေါ့ဟုတ်တာပေါ့အခုမောင်တွင်းလင်ကိုမြင်ရတော့မှာပဲဩငါတန်တဟာလူတော်လူကောင်းလေးတယောက်ဖြစ်မှာပဲလို့ဆိုပြီးစိတ်အေးသွားတာကွယ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်လူတော်လူကောင်းတယောက်ပါအဲလူတော်လူကောင်းတယောက်ပါတော်တော်ကျွန်တော်နှင်းနဲ့လက်ထပ်ခံနေတုန်းကအဲဦးနဲ့တော်တော်ရှိကိုခွင့်ပန်ကြဖို့နှင်းကိုကျွန်တော်ပြောပါသေးတယ်ဟုတ်ပါတယ်မင်းမေตะมี้อเนเน่ลิเมเมโรสีโจบี้ขึ้นมาปามิดาโหพี่ๆเน่เมเมโรอ่ะตะบ้อไม่ตู่เว้ก้านแว่มาซู้เองโลบาเมเมเอ้ยเอ้ลิตะมี้โดคิกะโจรุคิด้งเปียคิเป้กว่าคู่ต่วยคู่จ่ายคู่ญ่าเรคิเป้พี่ๆโดอะเป็ดไม่ตินโลรอบาบุกว่าไอ้หนองเป้อยวยหม่านยินปี้ดาบาเป้ดาเน่มองตินลวนกะโกบายพลาสติกแซยงทองปี้ดอพลาสติกอ3ซองปิสิอะမျိုးမျိုးတွေထုတ်လုပ်တယ်ပေါ့နော်အမှတ်မှတ်တယ်ဦးမှတ်မှတ်တယ်ဟုတ်ကဲ့အေးတမီလေးနှင်းကအစိုးရယုံမှာအလုံးလုံးတဖုတ်လားခွဲ့အဲဘယ်လူကဖေလို့တွေ့ပြီးဩတော်ကနေပဲဘာလို့ရှောက်မင်းမလို့တော့ကလေးကလာဒါနဲ့ငါတူကြီးလုံငန်းကိုက်ရလားခွဲ့ဒါလို့ရှိပါတယ်တော်တော်ရဲ့အချင်းနေကောင်းနေဆိုမှပေါ့လေတော်တော်ဒါပေမဲ့ငွေရင်း2000 3000လောက်နဲ့လေပတ်နေရတော့ကအကျိုးကတိတ်မဖြစ်ဘူးပေါ့လေအသိချီပြီးရင်းနှီးမြှုပ်နှံနိုင်မဲ့ဆိုတော့မှအကျိုးလေးပါလေဖြစ်ထွန်းစရာအကြောင်းရှိပါတယ်အဲဒါဖြင့်ခုနေများဒူမောင်းလက်ထဲကိုငွေ2000 3000လောက်ရောက်လာမယ်ဆိုရင်တော်တော်ဟန်သွားမှာပဲနော်အဲဟုတ်ပါတယ်ဦးဟုတ်ပါတယ်တိုင်းထက်လွန်မဲ့ပေါ့လေဟောဆန်းနေတောင်ထိုးသွားပြီကူစံမတူကျုပ်တော့ခါးတွေတောင့်လာပြီဩဩไอ้คันเนี่ยตั้วพี่เล่นเหรอมั้ยจ๊อเอาพี่ก้าวอ๋อตะมี้เอ๋ชี้มิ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 กูเน้นๆแล้วให้ไปซ้ํามาอ๋อกวยโอเคมิมิตะมี้ให้ไปบ่แม่แกๆๆหมองติ๋นลินโดรสึกาเปาะจ่าอ๋อบ่กวยดรๆตั้วแห่ไล่อ๋อมั้ยเนาะอ๋อฮึโอเคดรๆโอเคๆไอ้ฉิมล่ะกวยหมองติ๋นลินอ๋อไม่ฉิมได้บ่กูไม่ฉิมได้บ่เอ๊ะกวยกูรู้ว่าเน้นแรกก็แลตะมี้เล่เตี่ยวสู่ๆหลอกอมตะซู้ยิงปูบันเนี่ยล่ะกูกวยโอเคโอเคသမီးလေးကလည်းအစိုးရအလုပ်နဲ့ရန်ကုန်ပြောင်းလာတော့ဥတို့ကလည်းမလိုက်နိုင်မှန်ပါဘူးသူကလည်းတွေးမှဖြစ်ဆိုတဲ့စိုးရိမ်တွေကလည်းနေစင်းနေအမြဟုတ်ကဲ့ကာလာသားသမီးတွေကဖယားမမတိတရားမမတိဆရာမမတိတဲ့လူငယ်တွေကတော်တော်များနေတယ်ခုလားကွာမောင်တင့်နေမြတ်မှန်ပါတယ်ဦးမှန်ပါမင်းလည်းလူငယ်ပေါ့ကွာနော်လူငယ်ပေသည့်
ကြည့်တယ်ငယ်တယ်တော့မဟုတ်ဘူးကွာတရားလေးသိတိုင်ရင်ကောင်းတယ်ကွာနော်ဟုတ်ကဲ့ဟုတ်ကဲ့တရားဆိုတာကရှာမှရတာကိုကွာအမှန်မှလေးပါသစ္စာကိုကူမှာတကယ်ကိုမကြည့်လို့မသိကြရှာဟောအနိစ္စနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာ၃ပါးပေါ့ကွာနော်အနိစ္စမြင်ကြည့်ဒုက္ခဆင်းရဲကြည့်အနတ္တကိုမဟုတ်ဆိုတဲ့လက္ခဏာ၃ပါးကြောင့်မင်းတို့ငါတို့တန်တရားရှင်းကြောင်းမယ်ဟောဆန္ဒနိုင်ကြောင့်ဆိုးသွားပြီပဲဟာမောင်တင်လို့လည်းအချင်းရောပေါ့ကွာကဲကဲကဲသွားအိတ်တော့သွားအိတ်အန်ကေတော့နေ့တည်းကအိတ်ထားလူမြတ်လုံးကြောင်းနေတာနဲ့ဟိုတရားစာဦးလေးဖတ်လိုက်ဦးမယ်ကွာနော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်သွားရတော့မယ်အန်ကခုမှပဲဝုတ်ကြတော့တယ်ခေါ်လိုက်တယ်ဒီဟာဒီငါလည်းဘာမှနားမလဲပါဟာဒီညမှပဲအိတ်ချင်လိုက်တာကလည်းအရာဟာအခန်းထဲမှာလည်းနင့်ပြန်မြောက်သေးပါလေသူ့အမေကိုနင့်နှိပ်ပြီးလို့နဲ့တူတယ်ဒီသားဩကဲအေးဘုံကငါလှည့်ရင်ငါစောင့်နေတော့မယ်ဟောတနိုင်တောင်ထိုးယူပဲနင့်လည်းပြန်မလာသေးပါလားဟိုးကြာလိုက်တာနော်သွားခေါ်ရင်ကောင်းမှာမလားဘူလီသူ့အမေနဲ့သူမိစကားစမိတိပါလေပြောနေမှာပေါ့လေမောင်ကအိတ်တောင်ပြောနေပြီကိုတော်တော်ကြီးကိုအိမ်မောကြနေတာပဲ။အော်ညာတိုင်းတောက်နေကြဟောဒီနွားနိုလေးကိုနှုတ်ပြီးတိုက်လိုက်ရရင်ကောင်းမလား။အိုးဒီညတော့အိတ်ပါစီတော့လေမနှိုးတော့ပါဘူး။မိုးတောင်လင်းနေပါဗောလားဟွန်းဟောမောင်နိုးလာဗလားအော်နင်ညကနင်ပြန်လာတော့မှမောင်သိလိုက်ပြီကွာကြီးစမ်းမောင်ဟုတ်တယ်မိမေကလေဆုံးမစကားပြောနေတာနဲ့နှင်းဆောင်နေရတယ်မောင်ကြီးအော်တနားခွဲလောက်မှနှင်းပြန်လာတော့မောင်ကအိပ်ပျော်နေပြီလေအော်မောင်ကိုနှိုးလိုက်ဗောနင်ရဲ့အခုတော့ညကမောင်ငတ်သွားတာဗောဟိုမောင်မညစ်ပတ်နဲ့နော်ဟောညာရင်တော့နေကြနွားတို့မတော့လိုက်ရလို့ငတ်သွားတယ်ပြောတာပါနင့်ရအမလီလီလီကဲနင့်လာလောက်ကွာငငနဲ့ခုမှပဲတိုးချပြီးတော့မောင်နော်မောင်ဩနွားတို့ကိုပို့တော့လိုက်တော့မယ်လို့ပြောမလို့ပါဟဲ့မင်းနင့်မင်းနင့်ဟမ်ခုတည်းကမထသေးဘူးလားဟဲ့အိမ်ကြောင်ရှင်မကောင်းတယောက်ဆိုတာဒီချိန်ထိမအိပ်ရဘူးဟဲ့ဩမမေသမီးနိုးနေပါပြီအေးအေးကိုလင်သာအလုံးမသွားခင်စောစောစီစီချက်ပြုတ်ထားမှာဗောခွဲ့ကဲလာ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 မမေနဲ့ဝိုင်းကူပြီးတော့လှုပ်ပေးပါမယ်ခွဲ့ဟုတ်ကဲ့မမေလာပါပြီကဲမောင်နှင်းသွားမယ်နော်ဟွန်းသွားတော့သွားတော့တဲလေးစိတ်ပင်ရပါလားနှက်ချင်တယ်လည်းမနှက်ရပါလားလာဟဲ့လာလာမောင်တင်လို့နဲ့တမီးတို့လည်းတခါလဲဝင်လိုက်ကြဟုတ်ကဲ့ဟုတ်ကဲ့ဖေဖေကဲမောင်ဒီမှာထိုင်ရင်တမီးလေးနေအိမ်တော်ရှင်မတယောက်ဖြစ်လာလို့ထင်ပါရဲ့ကွာတမီးဟင်းချက်ကအတော့ကိုကောက်လာပြီပဲဟုတ်တယ်ကိုစံမတွေ့ကျုပ်ကမီးလေးကကြုံနီးပါအချက်ပြုတ်တော့လာပြီတော့ကြီးစမ်းပါဦးဟုတ်ပါဗျာဟိုဝတ်တနီချက်ကလေးကိုလေမီးအောင်ချက်ထားလိုက်တာဟုတ်တယ်ဟုတ်တယ်ကျင်းကားသေးကြော်ဆိုလိုက်တစ်ဆက်ကလေးမှမခါဘူးနဲ့နဲ့မှမခါဘူးရှင်မောင်ဟင်းယိုလေးနဲ့ဒရင်သီးလေးတို့စရာကလေးစက်တက်လိုက်တာကျုပ်တော့လေတော်တော်လေးကိုထမင်းစလို့မင်းနဲ့တော်ရဲ့ဟေးငါလည်းစလို့ကောင်းပါရကွာဟင်းအမေမများပဲအစာဟတဲ့အောင်ချက်နိုင်တဲ့သမီးလေးကိုတော့ဖေဖေချီချူတဲ့ဒီတည့်ရက်သုံးရက်အတွင်းတော့ဒီဟင်းတိုင်းမဲ့ချက်စမ်းသမီးရဲ့ဟုတ်ကဲ့ဖေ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 နဲ့မမေနှိမ့်ချိုက်တဲ့ဆိုရင်သမီးချက်ပေးပါမယ်မောင်ချက်စားလေဘယ်နဲ့တော့တုတ်ကနန်းစိတ်ကနန်းလုံနေရတယ်ဟုတ်သားပဲမောင်တင့်လွင်ကြည့်ရတာထမင်းမစားတယ်လို့ပဲကွာဟုတ်ကဲ့ကျွန်တော်စိတ်ဥမာမွေးငါးတွေစားရတာများသွားတယ်လေအဲ့ဒါကြောင့်ကျွန်တော်ထမင်းမစားတာပါ
နေ့ရက်သုံးရက်အတွင်းဆရာကိုခက်ခက်ကြည့်ရတာရွှေရွှေနန်းနန်းလည်းမရှိပါလားဆရာရဲ့ပြီးတော့ဆက်ရုံလာလိုက်လည်းအစောကြီးအဲပြန်လာလို့မိုးချုပ်ခံနေမှဆရာကပြန်တယ်ဘာဖြစ်လို့လဲဆရာဒီကုတလအိမ်မှာနေရတာတဲပြီးတော့အဆင်မပြေလာဘူးညာကြီးဆရာယောက်ျားမတို့ရဲ့အရေးခင်ပြဿနာကတော့အတော်ကလေးဝင်ရောက်နေပြီနဲ့တူတယ်အသူတို့ကတော့တမင်သက်သက်ပြဿနာလောက်တာတော့မဟုတ်ပါဘူးဟုတ်ကဲ့ဒါပေမဲ့ငါနဲ့ကအကြောင်းမတိုက်ဆိုင်ဘူးပြဿနာဖြစ်အောင်မဟုတ်လားဆရာရဲ့ကဲဆိုပါဦးဆရာယောက်ျားမတို့နဲ့ပတ်သက်ပြီးဆရာမဘယ်လိုပြဿနာမျိုးတွေပေါ်ပေါက်နေလဲဆိုတာဆရာကိုအကြံကောင်းညာကောင်းတွေပေးခြင်းလို့ကျွန်တော်မင်းနေတာတော့ဆရာအေးပါအေးပါအေးပါမင်းကငါ့ထက်အသက်ငယ်ပြီမဲ့အိမ်အောင်ရေးမှာဝါကြီးတယ်ကွာမင်းကိုပဲဒီကိစ္စနဲ့ပတ်သက်ပြီးတိုင်မင်းရမှာပေါ့ညာကြီးဟာဆရာတိုင်မင်းပါဆရာတိုင်မင်းပါကျွန်တော်ရဲ့အကြံဉာဏ်တွေကိုဆရာယူပြီးတာနဲ့စိတ်ချမ်းသာစေမယ်ဆရာကဲဆိုပါဦးဆရာယောက်ျားမတို့ရဲ့ဆရာနဲ့ဘာပြဿနာဖြစ်လဲဆိုညာတိုင်းလိုလိုယောက်ျားမဒီကြီးကလေဟုတ်ကဲ့တရားဟောတာကိုငါနားနေရတယ်ညာကြီးဟုတ်လားဟာအိမ်မှာတမတရားဟောဝါသနာပါတဲ့ဘိုးကြီးကွာငါရှိတဲ့အခါနဲ့အထိလိုက်လာပြီးတော့ကဟောတော့တာပဲဟဲ့ဗျာယောက်မကြီးကနှင်းကိုသူ့ခါနဲ့ခေါ်ပြီးတော့ညာတိုင်းလိုနှိမ့်ခိုင်းနေနှင်းခိုင်းနေအဲတော့ဒုတ်လင်များတော့အေးမမအစမှန်ဖြစ်ရတာပေါ့ညာကြီးဒီတိုင်းဆိုဆရာလဲညာတိုင်းဝက်ခံနေရတာပဲပေါ့အေးပေါ့ကွာနှင်းကိုလည်းဖျားလိုက်ပုကန်းကြောင်းလိုက်ပုကန်းငါပြန်သွားရင်အိမ်မှာမရှိတာကများနေတယ်ဟုတ်ကဲ့အစိုးဆုံးဂုဒ်လောငါမကြိုက်တဲ့ဟင်းငါနဲ့မတက်တဲ့ဟင်းနေကြီးပဲအိမ်မှာချက်နေကြတယ်ကွာဘာရင်းများချက်နေလို့လဲဆရာရဲ့အေးငါကပန်းနိုင်ရင်ကြောက်ကရှိတဲ့သူဟုတ်ဝတ်သားချင်မှောင်ဆိုရင်လုံးဝစားလို့မရဘူးပြီးတော့ကြဲဟင်းကားသည်ဆိုရင်ငါလုံးဝမကြိုက်ဘူးဟုတ်ကဲ့ဒါတွေကိုဘိုးကြီးနဲ့ဖွားကြီးကတိတ်ကြိုက်လိုက်ရဲဆိုပြီးတော့ကနှိမ့်တိုင်းလိုလိုချက်ခိုင်းနေတယ်လေဒီတိုင်းဆိုရင်ဆရာဒုက္ခကလည်းဘယ်သေးပါ့မလဲဆရာရဲ့ယောက်ျားမတွေအတွေ့တမတိုင်းကစိတ်ဆင်းရဲတာကြီးပဲဆရာယောက်ျားမတွေအကြောင်းကျွန်တော်ပြောပြမယ်ဆရာဒီလိုဒီလိုဝေရှိရင်ဝေတမက်ရွှေရှိရင်ရွှေတမက်ဝေလမ်းမရှိရဒီတမက်မလေးရောက်ကမှန်းမျက်နှာကြည့်လိုက်ပြန်ရင်လေဒုက္ခလဲစူဆောင်းဘူးညူစွာမျက်အပြင်းထွက်တမက်ကလေးအနေခက်ရွှေရှိတဲ့တမက်မျိုးဆိုရင်လေစားခြင်းရင်စားစားသွားခြင်းရင်သွားသွားဓမ္မမာတာတမက်တယောက်ကိုနွားတကောင်လူသဘောထားဘေကိဘေကဘေကလာမမကောင်းခဲ့တဲ့ယောက်ျားမတွေစမ်းမိလို့ပါလေစမ်းမိလို့ပါလေစိတ်ဆိုးနေတော့ပြောလိုက်ခြင်းပဲအဲ့ဒါယောက်ျားမတွေရဲ့အကြောင်းပဲဆရာကဲပါလေဆရာယောက်ျားမတွေနဲ့ပတ်သက်ပြီးဆရာဘာဖြစ်ရှင်တယ်လဲဘယ်လိုလှုပ်ရှင်တယ်လဲဆိုတာသာပြောဆရာအေးနေအောင်ပါဟုတ်ငါတို့ရဲ့လွတ်လပ်စွာချစ်ပိုင်ခွင့်အိမ်အောင်ကြီးကိုထိပါလေတော့ကအေးလေငါဆန္ဒကတော့ငါရကမကြီးတွေကိုငါအိမ်ကနေပြီးတော့မြန်မြန်သွားစေချင်တာပဲကွာဒါပဲဆရာရကမကြီးတွေကိုမြန်မြန်ပြန်စေချင်ရင်ဒီအတိုင်းနေနေလို့တော့ဆရာမဖြစ်ဘူးဆရာအဲ့လိုမြန်မြန်ပြန်မဲ့နှီးကိုကျွန်တော်တို့သုံးရလိမ့်မယ်ဟေးဘယ်လိုနှီးတွေကိုသုံးရမှာလဲအဲကျွန်တော်မှရကမနှင်းထုံနှီးကျန်းနေအတော်များများစုဆောင်းထားတာရှိတယ်ဆရာအပူနဲ့မပူနဲ့ဟိန္ဒူနှီးမွတ်စလင်နှီးတရုတ်နှီးပြင်သစ်နှီးအဲပြီးတော့အင်္ဂလိပ်နှီးမြန်မာနှီးဂျပန်နှီးစတဲ့ရကမနှင်းထုံနှီးนี่บ้อง480เนี่ย3นี้แท้อ่ะโอ้นี่ก็แลกว่าสกโจชีไล่ถ้างะกูอกงซุงนี่นี่ไปซะมาถ้าเป้อ่ายามเสียยามติญญาเสียเนี่ยไล่เพ่แม่นี้กูจนเราชะหวยเล่ละพี่มะเน่พันมายกขมาหนิทุ่งนี้ตะนี้กูจนเราไปไล่มั้ยเสียไปไล่มั้ยเအင်ကြီးဟုတ်ကဲ့ဘယ်နဲ့တုန်းကရောက်ကမနှင်းတို့ရဲ့ညီကိုမစဉ်းစားပြီလားအာပြီးပြီဆရာပြီးပြီဟေးလုဆမောင်ခဆရာရောက်ကမတွေနဲ့လိုက်ဖက်မဲ့ညီကိုကျွန်တော်ရွေးထားတယ်ဆရာဟေးအဲမြမနီမြမဟောင်ကိုပဲရွေးထားတယ်ဆရာအဆူဆမောင်ကွာဆူဆမောင်ဆရာနည်းနည်းပါးပါးကိုနှင်းမှုတ်တတ်တယ်မို့လားနှင်းလေနှင်းအာရောက်ကမကနှင်းထုတ်တဲ့ညီနဲ့ငါနှင်းမှုတ်တတ်တယ်ဘာဆိုင်လို့လဲညာကြီးအဲ့တော့ငါဘာလို့ရမှာတော့ဆိုင်ဝင်တွေကိုလိုက်ရမှာအာမဟုတ်သေးပါဘူးဆရာရဲ့ဆရာယောက်ျားမတွေကဖရာသမားတရားသမားတွေမဟုတ်လားအေးညာတိုင်းညာတိုင်းတရားဟောဖရာရှိခိုးလေဆိုအေးလေကွာအေးဟုတ်ပြီဒါဆိုရင်နှဲတက်လက်ကိုငါပြီဆရာအင်ကိုယူသွားပြီတော့ဆရာကြီးဘာလို့မလို့အေးညာလူကြီးတိတ်မှာအဲ့ဒီနှဲနဲ့တတိတိတော်တော်ပောက်ခွေတော့ဆရာအေးဆရာအင်ကလုံနေလုံနေ
တခြားအိမ်နဲ့လဲဝေးတော့တခြားသူတွေကတော့အနှောက်အယှက်ဖြစ်မှာမဟုတ်ဆရာအဲဆရာရောက်ကမကြီးတွေအတွက်တော့ကြီးစွာသောစိတ်အနှောက်အယှက်ဖြစ်မှာပဲဆရာကြီးဒီမှာဆရာသုံးလင်းရလားဒီပုံစံအတိုင်းဆရာလုပ်လိုက်ရင်လေဟဲ့ဆရာရောက်ကမကြီးတွေပြေးမှာသေးကြတယ်ဆရာကြီးပြေးမှာသေးကြတယ်အေးမင်းပြောတဲ့နေ့ကတော့တိတ်မဆိုးဘူးလေမဆိုးဘူးဒါပေမဲ့အဲ့ဒီနေ့ကြီးကိုအเจ้าမေငါမဟုတ်လို့တော့မဖြစ်ဘူးတဲ့ဩဆရာကလည်းဆရာရဲ့ဒါကတော့အเจ้าပြရမှာပေါ့အဲဒီလိုအကြောင်းပြဆရာပြည်တော်စုနဲ့ချီတက်ဘွဲကိုကျွန်တော်တို့စက်ရုံကအတီးမုံနဲ့သွားမှာမို့လက်ကျင်ရတာပါလို့ပြောပေါ့မဟုတ်လားဟေးဖြစ်နိုင်နေညာကျဖြစ်နိုင်နေဖြစ်နိုင်နေဖြစ်ရမယ်ဆရာဖြစ်ကိုဖြစ်ရမယ်တမညာကျပေးတဲ့အကြံဉာဏ်မှန်သမျှလေးဖြစ်ကိုဖြစ်ရမယ်အဲဒါပေမဲ့ဆရာရောက်ခမကြီးတို့ကိုအရွက်တိုက်ပြီးဆရာနှဲမုံနေမဲ့အချိန်မှာတော့လေမမနှင်းမရှိပို့ကောင်းမယ်ဆရာဟာစိတ်ချပါလားစိတ်ချပါစိတ်ချပါဒါတော့မင်းဆရာကကြံ့ညာပိုင်ပါသေးတယ်ကွာ။ဟော။ကျိုင်းဆံကွင်းမှာပြနေတဲ့ဂီတပိသာကားဘွယ်ကလွန်ကောင်းဆိုပဲနှီးရေ။ကိုဝင်းကလည်းမိုးလင်းထီကဆိုပဲ။အဲ့ဒါညာကျတော့မိသားစုသွားကြည့်ပြီးချီးမွမ်းနေကြတယ်။ဟုတ်လားမောင်အေးနှင်းလေလေသတင်းစာတဲ့ပါလာတွေကသွားကြည့်ကြည့်နေတာမောင်ရဲ့ဟောသွားရပါကွယ်ဟိုဖေဖေတို့မေမေတို့ကိုလေဖះသွားကြောင်းဖို့လုပ်နေရလို့ဟိုပြီးတော့လဲလေလက်မှတ်ကလည်းနည်းနည်းအခက်ခဲရှိတယ်မဟုတ်လားမောင်ရဲ့ဟောလွယ်ပါလေကွာမင်းကလည်းဟောတယ်လီဖုန်းလာတယ်မောင်အနှစ်မဲ့ကလည်းပါကွာဟယ်လိုအမိတ်ရှိပါရှင်အော်ဒဇင်လားစိုးအောင်ကွာဟာလာဒီညလားကွာအေးအေးအေးနင်းနော်မောင်ကိုမေးကြည့်လိုက်အောင်မဲအေးပါမောင်ရဲ့ဟမ်ဘာလဲနဲ့အခုဖုန်းလာတာလေဒဇင်းမောင်ရဲ့အေးသူတို့ညီမတွေဒီညကြိုက်ကဆန်ခွဲမှာဂီတပရိသာကပွဲသွားကြည့်ကြမလို့တဲ့ဩအဲ့ဒါလေလက်မှတ်တစ်စောင်ပုံနေလို့နင်းကိုလိုက်ခဲ့ဖို့အတင်းခေါ်နေကြတယ်မောင်ရဲ့လိုက်သွားပေါ့နင်းဒါစင်းလို့လည်းဆိုမောင်ကစိတ်မချစရာအကြောင်းမရှိပါဘူး။နင်းလည်းကြည့်နေမလား။မဟုတ်ဘူးလား။ဟုတ်ကဲ့။မောင်ကခွင့်ပြုတယ်လို့ပြောလိုက်ပေါ့ဒါစင်းကို။ဟုတ်ဘူးလား။နော်။ဟုတ်ကဲ့။ Hey ။ဒါစင်းမောင်ကလိုက်သွားတယ်ကွာ။ကိုလိုက်ခဲ့မယ်စိတ်ချစိတ်ချ။နောက်နိုင်မထိုးရင်ကိုအသင့်ပြင်ပြီးစောင့်နေမယ်။အင်း။ဒါပဲနော်။ဒါစင်းတို့6နာရီလောက်လာခေါ်ကြလိမ့်မယ်မောင်။ဟုတ်လား။နှီးရေမိုးချိုးပြီးအသင့်ပြင်ထားတော့မယ်နော်။โอเคเนี่ยโอเคโอเคโอเคงาจุดินพี่ตะซินนุเนี่ยกั่วยายทาเดตันติญญะเนี่ยหนอชิมาหมอบญานเจเยยกขมาเนนี่เล็ดตุ่ยลุส่งเจกูงาซ่าร่อมาซ่าร่อมาကိုနိုင်တော့ဖူးတော့ရေတော့ကြငါစီရောက်မှဒီကြီးရောက်လာပြီတရားဟောနေမှာခဲဦးမယ်ငါလုံငန်းစတော့မစတော့မခေလာစားငါဖွက်ထားတဲ့နေလေးဟုတ်ပြီအဲခါနဲ့မှငါတော့မှုမမဆိုးပါဘူးမဆိုးပါဘူးလေတခုကိုအရင်ပြုတ်ပြီးယောက်ကမနှင်ထုတ်တဲ့နီးကိုအကောင်တဲပေါ်မဲငါလာလျော့ဟေးဟေးဟေးမောင်တိလွေမောင်တိလွေဟာညတော့မဟုတ်ဘာညတော့မဟုတ်ဒီငယ်နေနော်အချိန်မတော်ကြီးတမ်းမှာဘယ်လိုဖြစ်ပါလိမ့်ဟေးဟေးခဏနေပါဦးဦးနဲ့တော်ဒါဘာလောက်တာလဲမောင်တိလွေဘာလောက်တာလဲอ๋อเน่หมุดตาเลอูเล่เน่หมุดตาเอ้ยเน่หมุดตาတော့งามญินาบ่อกว่าบาผิดโลหมုတ်နေတာလေလို့မေးတာဟာอ๋ออตันเมียหมုတ်ตาပါอูเล่เฮ้เน่จิตะกูโลเลกောက်ตั่วหมုတ်နေมาတော့อตันมันหีเว่နေบลากว่าไม่เน่กว่าอ๋อดโลบะดโลบะเอ้ดีเน่จิโกจนหมုတ်ตาจาพี่เล่อ๋อแล้วชาริบาริเมียกัดพี่တော့กะอตันเมียเป็ดနေมะโลหมုတ်จิดาบาอูเล่อ๋อหมုတ်ติเนี่ยหมုတ်เองเลยดิเปลี่ยนเฉิงนี่โซต่อเสียดาบ่อกว่าดีเฉิงนี่จ้ามาตะชาไอ้นี่อ่านน่ะเสีย
Oh, tercari ni guru anak saya mulu bahu doroye. Jono ingat lumbi doga tercari ingat awi maba. Tapi mekwa juga le payah sih guru ni. Dia tengah ni suruh minyak dan jinnya penuh lupa ha. Oh, dah kalau dulu sih barai uliye. Jikalau lama birang suruh ni me, jono rusa ingat ni biroga. Di mau ni cide jamil. Oh. Eri di mau awi maba jono ga. Ni mau apa ni? Oh. Di negri u jono mahu dah le jaro a. Aku lu alat deh jadi me. Lingan jalan dua biang biru ciam apa li? Entah mungkin le mama yang ini pihak rumah suluba. Hehehehe. Kita berkuah. Meluai pada mungkin ni ye. Yakumadi jio, yakumadi ba. Teruk sikit tu jawab jangan. Di tiang re nengah ingat ni jarum jarum le. Seluma seluma. Kena ukur biwa unet doro no. Kena sebilah leci biasa. Tunggu. Hey, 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 you're out there. You're out there. You're out there. Come here. Papi, you're out there. Dine, dine, me, maleji, me, me, pipu, la, kwe. Me, pipu, ba, uwe, me, pipu, ba. Dine, da, si, lo, ni, yu, e, dwe, e, ma, da, ma, ye, ji, de, bidang, su, ni, ji, ma. Ji, de, bu, su, da, e, ma, da, ye, ji, ni, ba. E, le, me, pipu, le, se, mo, bo. Da, be, me. Oh, ho, ge, ho, ge. Me, ji, ba, come here. E, Mereka nenek tak kurang nenek suruh nenek cakap kan nenek lada kau. Ah, hujah boh, hujah boh. Adi yang mungkin dia suruh asal kali kalau bapa, popi mian makwa. Kamiya. Adi do, mountain ni nenek lecik ni nenek semua, uga tak cincu pih makwa. Kamiya. Pih bapa mula uga. Abu, tiang apa yang nak bula? Di nenek itu main lecik ni lelengannya maro, ule tiang matain apa buku. Dua tu nenek. Lokok dia dia tu kuda cipi dole mampir sebuli, hala loki lokok dia napsia acuol cima po, dua dia ciro mampu kuah, ciro di lengannya maro, loki acuol sahunya om he sahunya om ha. Ni bang u, uga tu jin surat ulah. Surat apa mung ya, uro ya aga saya way ma, uga saya nauta ya, saya nauta. Okay, mungkin ni. Oh. Kusam dua kali. So kau kuat. Oh. Okay kuat. Oh, so ni ati ni si malo. Akal ni lepah ma pukau ma pukau. Okay, okay. Oh, jodoh kali ni. Iwa ma akal kau kuat. Ya. Oh, mungkin ni ngan nemu. Kusam dua kacian so. Jodoh ka akal me. Lingannya lo jodoh leli. Lepuk dia yuk. Kena jatuh le umeh. Hey. Hey, hong tak kuat. Popi mian tengkar apa kuat. Kek. Amaran jam mau pe lo mau tinui. Mau pe. Kamiya. Di. Kamiya. Mau tuin ni kalau kuat. Benem ni lo kujula jici ni dah le. Ustaz mak, niem niem mau, ustaz jin labi, ustaz jin mila, mana le, mana jin le, jodoh le kajin labi, kajin labi, kamiya kamiya, kamiya kamiya, hoga kamiya, hoga. Jodoh niem niem tak kembali, niem niem wana pilih siapa, jodoh niem niem tak kembali, dan niem niem wana pilih siapa. ใจใจเอ้ยโง่หน้าเอ้ยโง่หน้าตัดเชือกอยู่แต่ต้องมาเลยต้องมาเลยนั่นเราเล่นเล่นเล่นเนาะเนี่ยชีวิตยาวมากมั้งเหรอเยอะไปเลยเนาะบาร์เรโน่อะไรอย่างเงี้ยเยอะเลยเมนูนี้เมนูนี้เมนูนี้ก็เลยอะไรอย่างเงี้ยเด็กๆเลยเด็กๆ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 เด็ก
le ka dai okay shin yai le ku ba me su ne ta bai le ဟုတ်တယ်ဘာဖြစ်လို့ရတာတော့ကွာဟုတ်လေဟာလေထုံများသွားလို့နည်းနည်းမောလာလို့ပါဦးရေမလေးလေဟွေအခုမှသုံးလို့အရှင်ရတာဒီတည်းမစက်ဖို့စမ်းမစက်ဖို့စမ်းဟုတ်လေအခုမှကမယ်ကြံတာရှိသေးတယ်ကဲကဲနည်းနည်းစက်ဖို့စမ်းဖို့စက်ဖို့စမ်းဒီမှာတို့လို့တန်းလာနေဟုတ်ကဲ ကာတိုင်တူပြိုင်လေဟာမေဆုငေတန်ရေဟောပါလေတို့ဟောဒီအောင်ပါလေဟောပါလားဟောပါလားလေရက်ကြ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 က်
ွေးချတာအမေကရိုက်တယ်ဘုံတော်ကလေးနဲ့ပေါ်ရှင်ဟုတ်ပါစီမြောက်ကိုင်းလို့ရွှေးချတာအမေကရိုက်တယ်ငွေရမှာတိုက်တယ်မဲအမေကလူကြီးငွေရမှာတိုက်တယ်မဲအမိုက်တယ်လူကြီးဟုတ်ပါစီဘူးတီမှာအကြီးတော်တယ်အကြီးတော်ပါဘောဘူးတီမှာဟဲ့ငါတချင်းစိုးတယ်မုတ်ဒီကွာပဲနေတယ်ဘုတ်တမဘူးတီမှာအကြီးတော်မဲတော်တော့တော်တော့အော်ရီလုံးနောက်ကဘူးတီမှာအကြီးတော်မဲဟဲ့ငါတလောက်ဆိုနေမဲတိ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 တောက်တော့တော့ဘလို့ဆိုးဆိုးဆိုးမဲမင်းပြန်လာတာစောပြီလို့ဟေးနော်နာဦးဝဲလောက်သာနောက်ကြလို့လာတော့မလီနီမောင်သေးပြီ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 နီသေးပြီသေးပြီနီမောင်သေးပြီကြောက်ပါဆရာကြောက်ပါဆရာရေမနေ့ကဘာဖြစ်လို့အလုပ်ကိုမလာတာလဲကျွန်တော်မှပြင်ဆရာရောက်ခမကြီးတွေဆင်းပြေးသွားပြီဆိုတဲ့သတင်းကိုကြားကျင်လို့ဆရာကိုမျှော်လိုက်ရတာဟာဆရာနှခမ်းကြီးလည်းရောင်းလို့ပါလားအဲတန်တော့တန်တော့မနေ့ကဆရာရောက်ခမကြီးတွေကလည်းပြန်အသွားဆရာနဲ့မမနေနှစ်ယောက်တည်းဆရာဆရာနှခမ်းတွေတော်တော်အလုပ်ရှုပ်သွားတာနဲ့တူတယ်ဟဲ့ရှာရှာရဟာဆရာကလည်းဒီလိုတော့ကျွန်တော်တို့လေသာမမမျက်နှာတတိကြီးမလုတ်ပါနဲ့ဆရာရယ်။ဘာလဲ။ရောက်ကမကြီးတွေပြန်သွားတာနဲ့ကျွန်တော်တို့ကာပြန်လာတော့။ညီတိလေးဆက်မလို့ငါပြောနေတယ်ကွာ။ဆရာလေးဗျာဆရာရောက်ကမကြီးတွေပြန်သွားအောင်ကျွန်တော်ပဲလုတ်။တော်စမ်းပါကွာတော်စမ်းပါ။ငါရောက်ကမကြီးတွေလည်းဘယ်ကောင်မှမပြန်ဘူး။ဟမ်။ငါသာတရွာကကူပြန်လာတာ။အဲဘယ်လိုဖြစ်ရလာလဲဆရာ။ဒီမင်းရဲ့ရောက်ကမနှင်းနှီးလမ်းညွန်ကိုလေငါလက်တွေ့ကျင်းသုံးတာလေ။ကံကောင်းလို့မသေးတာ။ဟုတ်တော့ဘယ်လိုဖြစ်တာလဲဆရာ။ဘယ်လိုဖြစ်တာ။နားထောင်ငါပြောပြမယ်ငါပြောပြမယ်။အကေရုံကဖះကေရုံမှာဖြစ်မှဖြစ်ရလေဆရာရဲ့ဖြစ်မှဖြစ်ရလေအေးနှင်းသာနိုင်ဝဲလောက်နောက်ကြပြီးရောက်ရင်လေဟုတ်ကဲ့ဒီနေ့ငါအတုပါကိုမင်းလိုက်ပို့နေရနားလဲသလားဟွန်းကဲရောက်ခမကြမ်းကိုကြေးထားတဲ့ညံကျဲဆရာဘာများမင်းပြောချင်နေလဲပြောဟာဒီနေ့ကကျွန်တော်ကိုယ်တိုင်လက်တွေ့ကျင့်သုံးလို့အောင်မြင်ခဲ့တဲ့နည်းပဲဆရာဆရာရောက်ခမကြီးတွေလည်းကြာမှာမတော်စမ်းမခွာဟာမတော်နေဦးဆရာမတော်နေဦးတနည်းမှန်တော်လေတနည်းထပ်ပြီးတော့ကြာညာသေးတာပေါ့တော်ပါပြီညံကျဲတော်ပါပြီဒီတစ်ခါဆိုရင်ငါအသက်တကယ်ထွက်ရလိမ့်မယ်နော်။ဟာဆရာကလည်းဗျာအားလျှော့လိုက်တာ။ဒီတကညံကြိုက်ကအပိုင်းကြမှာပါဆရာရဲ့။တေချာဘောက်ကိုဆရာရောက်ခမကြီးတွေပြည့်ရစေမယ်။ဟောဟုတ်ပါမလားညံကြိုက်။ဒါပြန်မလားကွာမင်းကလည်း။ဟုတ်ရမယ်ဆရာဟုတ်ရမယ်။ဟုတ်ကောဟုတ်ရမယ်။နော်အလုတ်ဆင်းရင်ဆရာအိမ်ကိုမပြန်နိုင်ဘူး။ကျွန်တော်နဲ့လိုက်ခဲ့။ဟင်။ဘယ်ကိုလိုက်ခဲ့ရမှာတို့။လိုက်တာလိုက်ခဲ့ပါဆရာရဲ့။ဆရာအတွက်ကောင်းတော့သွားခြင်းမှာ။ဒီမှာရောက်ပြီဆရာဒီကမင်းစာရက်ဆိုင်ကြီးပါလားဟုတ်ပါတယ်ဆရာလာပါအထက်ဝင်ကြမှာလာပါဟာငါမှမတောက်တတ်တဲ့ဥစ္စာကွာမင်းကလေဟုတ်ပါတယ်ဆရာမတောက်တတ်မှကျွန်တော်သိပါတယ်ဒါပေမဲ့ဆရာရောက်ခမတွေကိုနှင်မို့အတွက်ကဒီဆိုင်နဲ့အကျုံးဝင်နေလို့ပါဆရာရယ်လာပါလာပါအထက်ဝင်မှာလာဟေးရမ်တူပဲဟာထိုင်ဆရာထိုင်ဒီမှာထိုင်အော်ဟေးတို့ကိုရန်တပိုက်နော်ပြီးတော့စော်ဒါနဲ့ဘဲကင်တစ်စီပေးကွာဟုတ်ကဲ့ရပါတယ်ခင်ဗျဒီကောင်ညံကြီးဘာလုပ်လို့လဲဆရာနဲ့ကျွန်တော်တောက်ဖို့လေဆရာဟာငါမတောက်ချင်ဘူးမင်းဘာသာမင်းတော့ပါကွာငါမှမတော့တဲ့ဥစ္စာပြော့ပြီမှာဒီညတော့ဆရာတောက်မှဖြစ်လိမ့်မယ်ဆရာဆရာရောက်ကမတွေကိုအနုနည်းနဲ့ကြံလို့တော့ဖြစ်မှာမဟုတ်တော့ဘူးပကျန်းတိုင်းမှဖြစ်မယ်ဆရာပကျန်းတိုင်းမှာနီးစမ်းမအောင်ငါကရောက်ကမတွေကိုအရက်ကိုမူးအောင်တောက်ပြောကွာရမ်းမှာလားမဟုတ်တာကွာမင်းကြည့်တယ်လို့ပါဘူးဆရာကလည်းရောက်ကမတွေကိုတွားရမ်းလို့တော့ဘယ်ဖြစ်ပါမလဲအဲဒါပေမဲ့ဆရာရမ်းတော့ရမ်းရလိမ့်မယ်ဆရာအာဟုတ်သေးပါဘူးကွာငါဘာရမ်းမှာလဲကွာအဲဆရာအင်ကပစ္စည်းပစ္စည်းတွေကိုခိုလှုပ်ပြဒီလှုပ်ပြနဲ့ရမ်းပေါ်ဆရာရဲ့ဟာဒုက္ခပါပဲသူဘူးသားလို့ခရီးနဲ့တရားနဲ့နေတယ်ဆရာရောက်ခမကြီးတွေနဲ့ဆရာနဲ့လေဗရာတလန်းတန်တလန်းဖြစ်သွားလိမ့်မယ်အဲနေပြဒနာတုံးကလို့ဆရာနဲ့သူတို့ဝင်ရောလို့ရမှာတော့မဟုတ်ဆရာဒီပုံစံအတိုင်းနှစ်ရက်သုံးရက်လောက်ဆရာလှုပ်ပေးမယ်ဆိုရင်လေဒီတခါတော့ဆရာရောက်ခမကြီးတွေတေချာပေါ်ပြရပြီဆရာကြီးပြရပြီဟုတ်ပါမလားညံကြီးဟာ
ဟုတ်ကိုဟိုးရမယ်ဆရာဟုတ်ကိုဟိုးရမယ်ဒီတခါတော့တကယ်ကိုဟိုးရမယ်ဟောဟေးဓမ္မချက်ကွာဓမ္မချက်ဆောင်းကိုအေးပလင်းပေးအေးဟုတ်ပြီပေးပေးကဲဆရာရောက်ရောက်ဆောင်းဝဲချက်ပါအာမရမရမရချက်လိုက်ဆရာနည်းနည်းဩတော်ပြီချက်ချက်ပါဆရာရေနည်းနည်းလုပ်လိုက်ဆက်မှာနည်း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 ဆရာနည်းနည်းဆန်းတော့တောက်လိုက်နည်းနည်းတောက်အာဖြစ်ပါမလားညာကြီးဟာအများကြီးတာမျိုးစားဖြစ်ပါတယ်ဆရာရေဖြစ်ပါတယ်ဒါမှဆရာရေရေတင်းတင်းအလုပ်လုပ်လို့ပိုကောင်းပါဗောအဲ့ဒါချက်ဆက်မှာလဲချက်ဒီလက်ကြံလေးကိုချချလိုက်စမ်းပါဟေးချချပါတော်တော်မုန်းနေပြီလေတော်တော်မုန်းနေပြီချမလေးလေးလက်ကြံလေးလက်ကြံလေးလောက်ပါဆရာရေရပါတယ်ဒီအားလေးချလိုက်စမ်းပါအဲ့ဒါဘူးဘူးခွာအဲဟုတ်ပြီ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 အဲဟုတ်ပြီဟုတ်ပြီကဲဆရာရေကျွန်တော်တို့သွားကြစို့ရေဆရာရဲ့ခြံဝါးဒီကျွန်တော်လိုက်ပို့ပေးမယ်ရပါတယ်ခွာရပါတယ်ရပါတယ်ရပါတယ်အေးသွားစို့သွားစို့ねえねえもう飛んだびへシジュレバオリベネねんおもう家で倒らで blue 飛んだらねもうやかまれディ家でも倒すおやざぶん倒らぼねやめやべれでこぴょれたへぴょれたはまれれりゃตูรุมาตูรุばれပေါ်မှာဖေဖေတရားထိုင်နေတယ်ထိုင်စမ်းပါစေထိုင်စမ်းပါစေမောင်လေးဟိုကလာထိုင်မှာထိုင်မှာပါထိုင်မှာပါဖေဖေဟေးထိုင်မယ်ထိုင်မယ်အိုးလဲတော့မှာပဲမောင်ရဲ့လဲအောင်မယ်နော်ဇဝဲရင်ကလေးငါသွားမယ်လာမဘာလို့မဲရှုပ်ထားရလို့လို့လဲဟဲ့ဘာဖေစမ်းပါစေနော်မောင်ကငါမောင်ရဲ့လာချင်းပါတိထားပါအောင်မောင်ရဲ့မင်းရလဲကွာသွားစမ်းပါဟေးဟေးဟေးလို့ဖြစ်နေတာလဲကွာစူးစူးညံ့ညံ့နဲ့အမလေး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 ကြောအမလေးအမလေးမလေးတကယ်လုံးလဲဖယိုးဖယားပြစ်လို့ပါလားဘယ်လိုဖြစ်တာတော့တော်တော်အာတို့ကျွန်တော်လေးစားပါတယ်ကတော့ပါတယ်ကတော့ပါတယ်လေးစားပါတယ်ဟာဟာကဲမောင်တက်လေးဒီဟာတော်မူးနေပြီကွာသွားရတော့ဟဲကျွန်တော်မင်းကျင်သေးပါဘူးဘာလို့ရရမလဲခမရခင်နေရမလားမင်းကျင်သေးဘူးအေးဒါပဲဟိုတနေ့ညတော့မလို့လေခမရတကြီးဆိုပြီးတော့ကျုပ်ကိုသိမ့်မယ်ဆိုရင်ဟောကျုပ်ကအိမ့်မယ်ဘယ်လဲဆိုတော့မင်းတို့မူးယူနေတဲ့အကောက်ကိုငါကတချင်းဆိုပြီးမသိပ်ဘူးအလဲချောပြီးမသိမ့်မယ်အောင်မယ်တဲဟုတ်ပါလားဟာဟာကျွန်တော်ရဲ့ကိုကပညာကိုခမရစမ်းရပေါ့လေစမ်းရပေါ့ဟာလားဟေးရပါတယ်လာပါတယ် Come on come on come here I'm close come onတွေ့ကြသေးတာပေါ့ကွာတွေ့ကြသေးတာပေါ့ငါ့ရဲ့တိုင်ပညာတွင်ရေကိုပြသေးတာပေါ့ကွာအိုးဖေဖေကလည်းသမီးအသားနေအသားနေနော်မတညာလုံးဒီကောင်စောင့်ညံ့နေမှာဟာပါလာပါတို့ပဲလေ come on come on let's box come on လာတယ်လာတယ်မလာရောဘယ်လိုပြာအဘလူးဘယ်လိုပြာအဘလူးပြာเสียเสียမျက်နှာမှာလည်းအညိုမဲတွေဆွဲလို့ပါလားဟမ်ညကအယံမူးလို့မျိုးဆရာချော်လဲပြီနဲ့တူတယ်စကားတူတူပြောစမ်းမှာကောင်းကလေးတည်းမှာကွာမင်းကလေဟာဘယ်လိုလဲဒီကချော်လဲတာမဟုတ်ဘူးဟေးချော်လဲတာမဟုတ်ဘူးဘယ်လိုဖြစ်တာယောက်ကမဒီကြီးနှံလောက်လိုက်တာဟာညညညဘယ်လိုဘယ်လိုမင်းရဲ့အကြံဉာဏ်ကြီးကလက်တွေ့အကောင့်ထဲပေါ်လိုက်တိုင်းငါးကြီးပဲခန်းနေရပါလားညံကြီးဟမ်ညကဖြစ်ပုံကလည်းဒီလိုอ่าเสียกาเลยยกทีชี้โกตองมานายออกเปลี่ยนไม่ลงไหนมุล่ะตูก็ต้ายมีจังกูก็เอาตัดทาดากว่าดีโลโซแล้วเสียเยอะสะกระเดะดีจังจนเราเปาะเปลี่ยนมาบ่เสียโอจนดินี้ไปไปได้ป่ะมะเลยดาก็แล้วกว่าญาก็ตูเนี่ยเล็ดตึกจนว่าเรามางาตีดาโหอันนี้เสียเยตะนี้มันดอแล้วตะนี้ถัดจั่นจาเลยดอบ่พี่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 ญาญาดอบ่พี่บ่พี่เลยดีตะคามิ้นเยจั่นต้ายลุกอ่ะนี่งาเตยชี้ซุเนี่ยเตยได้บ่เลยมะเนาะดอบ่พี่เสียกาเลยเปียใช่มะဒီတခါကျွန်တော်ကအကြံပေးရုံနဲ့မဟုတ်ဘူးဟောကျွန်တော်ကိုယ်တိုင်ကိုပူပေါင်းပါဝင်မယ်ဘယ်လိုပြောမင်းကဘယ်လိုပါမှာတော့ဒီလိုဆရာဒီလိုကျွန်တော်တို့အနေနဲ့ဟိုဆရာရောက်ခတိကြီးကိုအဓိကထားပြီးအနုနီရောအကြံနီရောတုံ့ပြီနော်ဒါပေမဲ့မဟာမှုဒီတော့ဒီတခါဆရာရောက်ခမကြီးကိုအဓိကထားပြီးကျွန်တော်တို့တိုက်စစ်ဆင်ရမယ်ဆ
ဆရာယောက်ခမကြီးကတစေတရေဆိုရင်ဂျုံလားဆရာကြောက်တတ်လားအလေးမင်းမသားဆိုတော့ဂျုံလဲဂျုံကြောက်လဲကြောက်မှာပါအေးကွာအမောင်နဲ့ကသူတယောက်ဖြစ်မသွားရတဲ့ပုံထောက်တော့ပါသူ့မှာကြောက်တတ်တာတော့အမှန်ပဲအဲဟုတ်ပြီဆရာဟုတ်ပြီဟုတ်ပြီဒါဖြစ်ရင်ဆရာယောက်ခမကြီးကိုကျွန်တော်ကတရေရောင်ဆောင်ပြီးတော့၆မယ်ဒါပထမခြေလမ်းပေါ့ဆရာရဲ့ပထမခြေလမ်းလောက်မှာဒီလိုဆရာကြီးဒီလိုဒီလိုဟာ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 ပါမလေးအေးဘယ်ပါဆက်ရှိခိုးတာကောင်းပါလေအကာယကံဝစီကံမနောကံသဗ္ဗဒေါသခခခခအမလေးကိုသမတူကိုသမတူလာပါအောင်လာပါအောင်ကိုသမတူဟဲ့သိသိဟိုကြည့်ဟိကျင်နေပါဖြစ်တာလေဟာအမလေးဖျားဖျားဖျားဟိုကျုပ်ကျုပ်ကျုပ်ဖျားရှိခိုးနေတော့လေဟိုนี่ๆๆนี่ล่ะจีโลโลโอ้เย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 ทานจีโลโลคณะๆจ้าเนี่ยแหละจ้ออมลีๆเนี่ยๆๆถูกล่ะฮะจริงๆจ้องดาจ้อหอบบาเด้จ้อจุเต๊ะๆจ้าๆจ้าล่ะบาบาพี่โลเลยจ้อรอฮะบาพี่ปิ้นจ้อรอกว่าพญาชิกุญนี่ทานจีโลโลเยทานจีโลโลแจ่ล่ะเด้ฮะอ๋อถูกล่ะดาพี่เห็นดีกองนี้เปลี่ยนพี่แล้วถ่าล่ะจ้ะมึงเนี่ยแม่กองนี่เฮ้บดุฤเลยกว่าဘယ်သူလည်းတော့မဟုတ်တယ်နွေစီသေးရည်လေအဲ့ဆိုပါဗျာကျွန်တော်တို့အင်္ဂါအင်မတန်ဖတ်စီ၆တာအဲဒါတော်တော်တို့ကြောက်မှဆိုးလို့ကျွန်တော်မပြောထားတာအမလေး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 အမလေးတက်တက်တက်အာတက်စေးဒီဆမ်းစီပါဘူးတက်တက်စေး၆၆၆ကျွန်တော်ရှိပါလေဗျာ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 ตะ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 บ่งจิตะบ่งจิอมลิโอ้ครับครับครับဖိုးကြီးရောဘွားကြီးရောတကယ်တစိ6တဲ့ထင်ပြီးတော့အတော့ကိုကြောက်နေကြတာဟာဟန်ရမှာပေါ့ဆရာရယ်ဟန်ရမှာပေါ့ဖျားကန်းနဲ့ကတ်နေတဲ့အခန်းကနေပြီးတော့ကျွန်တော်ကလည်းတစိ4တန်းနဲ့ညီးပြရီးပြတယ်မဟုတ်လားလို့အဲဟုတ်ပြီဒီမှာသူရှစ်ဆက်ပြီးတော့ဗာဆက်လို့ကြံတယ်ကဲဆရာရောက်ခမကြီးပို့ပြီးတော့ကြောက်သွားအောင်မနေ့ကညကိုကျွန်တော်ထပ်ပြီး6လောက်အောင်မဆရာဘယ်လို6မှာတို့ဟာဒီလိုလို့ဆရာဆရာတို့ပန်းညာနဲ့မှာစံချောင်းကလေးကိုဖြတ်ထုတ်ရတဲ့ဒီတက်သားတရားလေးရှိတယ်မဟုတ်လားဆရာဟေးအဲမနေ့ကညမှာဆရာရောက်ခမကြီးကိုအဲ့တရားလေးပေါ်ရောက်အောင်ဆရာခေါ်လာခဲ့ပြီးတော့ကြံပြီးတော့ဆရာရောက်လာတော့မင်းကဘာလုပ်မှလဲဟာတရားအောက်ကနေပြီးတော့ကျွန်တော်ပုံနေမယ်လေပြီးတော့အဖွားကြီးကိုပိုင်ပိုင်နန်းနန်းကြီးတရေရောင်ဆောင်ပြီးကျွန်တော်ခြောက်မှာပေါ့ဆရာအေးလေကောင်းပြီလေငါကြံပေးမယ်ငါကြံပေးမယ်နော်ဟုတ်ကဲ့အေးမင်းဘက်ကသာဘာမှမလီဟင်းစေနဲ့ဟာစိတ်ချဆရာစိတ်ချမိုးချုပ်တာနဲ့လေဟောတရားအောက်မှာကျွန်တော်ရောက်နေမယ်ဆရာအခုလိုလက်ပြညာမျိုးမယ်ဒီတရားလေးပေါ်မှာလေကျွန်တော်နဲ့နှင်းနဲ့လာလာပြီးထိုင်နေကြတယ်တော်တော်ရဲ့အော်ဟုတ်ပါတယ်မမေဟိုပဝင်းကျင်လေးရလေရှုရင်းတစ်မျိုးလှနေတယ်မဟုတ်လားအေးကွယ်ဟုတ်တယ်ကြည်ပြီးဝဝပါနေတဲ့လရဲ့ဒီတရားကလေးရဲ့စမ်းချောင်းကလေးရဲ့အမတန်ကိုကြည့်လို့ကောင်းတာကွယ်အခုလောက်ဆိုရင်တော့တရားအောင်ညံကျေတော့ရောက်နေတော့ပြီမာနဲ့နှင်းနဲ့တရားပေါ်ကနေသွားနေအောင်ငါဖန်တီးတော့မှာนี่ชิบาเลมองโอไอ้ค้าเนี่ยมันหมอกมิจิจังแก่เลยกว่ะอะตั้วอยู่ไปซะมองโอเคมองงั้นตั้วอยู่ไล่ป่ะมั้ยเฮ้อุติยอกเตียถ่ายนี่ตรงมะล่ะตลอดเอ้กวยพยาค้าเนี่ยมาเว้ยชิยงมาบ่อ๋อทุกข์บ่เอ๋ดีซะมองบ่ผิดโลแลมองจิ๋นวินอ๋อฉันมิจิก็ไอ้ค้าเนี่ยมาหมูตลอดเหยมีบู่เด้มาอะนั่นแหละไอ้ค้าเนี่ยมามันติดอย่างช้านี่ตรงมาเว้ยฉันขณะไล่ตั้วออกมั้ยเนาะเอ๊ะๆโดดๆมาขนาดนี้แกอูหุบล่ะเอ๊ะกวยเอ๊ะแม่นๆเปลี่ยนแกเนาะโอเคโอเคโอเคฮ้อเสียแล้วถัดไปตะราบ่มาคว้าจี้ตะหยอกแท้ไปจั่นดอกดิตะราออกกะฉုံเน่ก็เลยฉิงไก่ขันปีงาป้งเนี่ยจูนัดปีงาลงมาแม่นๆซ่มาแม่นๆซ่ดอกมาอะนี่เอ๊ะ
งาเดียวแค่นี้อ่ะเอ๊ะไม่จะตีนทะเลกันเนาะเอ็งเนี่ยหวยมาเว้ยเอ็งเนี่ยหวยมานี่ดูดิมันลุ้นเน่มันลุ้นเน่ยะนี่ยะนี่เอ๊ะไม่มาดูดิไม่มาดูดิเอ๊ะเลยเอ๊ะเอ๊ะเอ๊ะตะเยตะเยเอ้ยบ่อเนอ๋อเนอ๋อเนอ๋อเลมะลงเนอยู่อะไตไปยะนี่ยะนี่ยะนี่บ่แม่ยะนี่บ่แม่บ่ดิอะเมลิอะเจ้าเจ้ายอมเลยอะเจ้าเจ้เฮ้ยหนูก็บ่ม้วยอ่ะฉะบ่ล่ะงาก้องนี่เลยชั่วกုံมาล่ะ เอ้ยเลยปวยแต่เฉยซื้อรออี้ตั้วล่ะพอหวาจิตึกจ่องนี่โดถ้าฉอกเลยอูมาเฮ้อเจ้าหญิงดีเองก็อเมียตั้วจ้ะดีเองก็อเมียตั้วจ้ะงาโกจ่องล่ะจ่องล่ะจ่องป่ะเลยเอ๊ะจ่องๆๆจ่องป่ะเลยเอ๊ะไม่ได้จ่องล้นๆอะไม่ได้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 จ่องล้นๆเต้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 เลยเราจ่องมาอะไม่ได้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 เฮ้ จ้องเพ้อดิถักกုံเลยซัวล่ะบาผิดดาผิดงาก้องบ่จ่ได้ยีล่ะเพิ่นมะนี่นานไล่ตานานไล่ตาพี่กะตะกုံลงชั่วกုံมาบิเฮ้ก็มิ่นๆน่ะยีๆอ่ะชุ่มๆแม่ๆเนี่ยบาผิดนี่ล่ะโด ชื่อๆแม่ๆเผียอะบ่เสียเยตะมาสะลောက်เยชูปิดตะตองเลยฉันก็กูอ่ะอนันต์ไม่เปี่ยวฉินเลยเสียตะมานั้นจิตะมานั้นจิตะมาตั้วซ้ํามามิ่งงาบ่ไปโนนั้นจิตะมารงกว่าบ่ผิดเด้อสู่ละเปียวซ้ํามาผิดตากะก็ดีโลเสียเยดีโลดีโลฮ่าๆๆๆเผียอะเลยญาญะเยเผียอะเลยเผียอะเลยดีตะกะก็เม้นตันเนี่ยเม้นสู้บิบ่กว่าหละเยบ่เสียเยเสียยีบ่าฉันก็ก็เสียอโจ้กูเลยส่งแยกได้เด้ ตาเพิ่นน่ะบ่มาเซ็มลุกออกเสียอ่าดิโลไม่ลุกเนี่ยเลยอมลีญาญะเยอี้รอบงอ่างนี่มาไอ้ดินี่กวยดินี่ค้ํานี่ซ้ํามาเนี่ยชื่อกูเบลุลุกพี่รอเซ็มลุกมาสู่ดาวตามีเปล่าซ้ํามาอ๋อเอ็นเลยปู่แม่ปู่แล้วกระโดดย่องเนาะปู่ออกมาบ่เอ้เสียยกขึ้นมาจี้ฤดูกูรออะกูจนเปล่าแม่นี้กูถัดตรงไล่เนาะตรุเปี้มาเว้ยเสียเฮ้ฮะเบนี่เนี่ยรอบลาเปียมลาดูกูเปล่าซ้ํามาอ๋อเอ้ดีตะคาเสียกูไรโบ่รอลุกออกเลย
ဆရာကလည်းကုကီကြီးကဘိုးတော်တွေတလောက်တော့ခေစားနေတာပဲဆရာရဲ့ဘာဘိုးတော်လဲလို့ဆရာပဲမေးနေရသေးတယ်ဟာမင်းပြောတယ်ကငါနားမလည်ပါလားညာကြီးဟေးဒီလိုလိုဆရာဒီလိုအဲဆရာကိုယ်တိုင်ဘိုးတော်လိုရုပ်ဖြတ်ပြီးတော့ဆရာရောက်ခမကြီးတွေနဲ့တွားပြီးတော့တွေ့ရမယ်ဆရာဟာငါ့ကိုမှတ်မိသွားမှာပေါ့ဟာဒီပြင်လူတယောက်ကိုလိုခိုင်းပေါ့ကွာဒါမှမဟုတ်မင်းလို့ပါလားဟောမဖြစ်လို့ပါဆရာရဲ့မဖြစ်လို့ဖြစ်ရမှာတော့ကျွန်တော်တို့အတန်သေးအတန်ကြောင့်မျိုးနဲ့မဖြစ်လို့ပေါ့တခြားလူကိုလွှတ်အောင်ကလည်းအမတော်ဆက်ပေါက်ကြားသွားရင်အခက်ကျွန်တော်မစီမှာရုပ်ရှင်တလိုက်တာတယောက်စီကိုတွားပြီးတော့ကအဲဆရာရောက်ခမကြီးတွေမမှတ်မိအောင်ကျွန်တော်ရုပ်ဖြတ်ပေးမယ်ဆရာပြပြီးတော့ဆရာအတန်ကိုလည်းဖြတ်ပြီးတော့ပြောဖို့တော့လိုတယ်ကဲကဲနည်းနည်းဟိုဆရာအတန်ကိုနည်းနည်းဖြတ်ပြီးတော့ပြောစီရမယ်ပြောကြည့်စမ်းငါကဘာပြောရမှာတော့ခက်တော်တာပဲဟောဘာပြောရမှာဒီလိုပြောဆရာဒီလိုចောင်းတကကြီးတို့ចောင်းတကမာကြီးတို့ဟိုကဲတရားအောင်ကျုပ်လာခဲ့တာပါပဲလို့ကဲအဲ့အဲ့လိုပြောကြည့်นี่ซ้ําหมองกว่าเมียซ้ําพูดดีบ่กว่าทุกข์บาเว้ยเก๊ะๆๆๆมาเจอจิเออก็เจอจิฮะเจอจิจองตะกาจีโลจองตะกมาจีโลกูแกตินหะอองจกกว่าลาแก่ดาบาเว้ยฮ่าเสียชะตันเนเนเล่งีนี่ดิเสียโหโหนี่เนเนบู้อตันสรเนเนอตันจี้มากองนะเสียเออโหอภูยี้อตันမျိုးบ่เสียเออภูยี้อตันမျိုးเอ้ยย่อย่อเสียย่อฮอดิกวนตีลุงกูเสียประสงค์เนมางงနော်ပြီးတော့လည်းထပ်ပြောကြည့်ခုနကခုနစကားတိုင်းဒုက္ခပါပဲကွာကဲဘွေးကွာဘွေးကွာဘွေးကွာဟုတ်ဟုတ်ဟုတ်ပြီဆရာကဲပြောကြည့်ပြောကြည့်ပြောကြည့်ကျောင်းတကာကြီးတို့ကျောင်းတကာမကြီးတို့ကဲတရားဟုံးတို့ကတော့ပြန်လာတာပဲကြာအဲဟုတ်ပြီဆရာဟုတ်ပြီဒီလေသားတိုင်းအကောင်းဆုံးမယ်ညီပေါင်းညီပေါင်းငါကဘိုးတော်ရောင်ဆုံးပြီးတော့ကဘာလုပ်ရမှာတော့လုပ်ရမှာကိုကျွန်တော်ပြောမယ်ဆရာကျွန်တော်ပြောမယ်ဒီလိုဆရာဒီလိုကောင်ညံကြီးဗျာ
ဟုတ်မှာဟုတ်ရလားကွာတော့ကြတော့ရောက်မှကြီးတွေငါမှတ်မိမှာခဲ့နေမှာကွာမစိုးရင်မှလည်းဆရာရဲ့မမှတ်မိပါဘူးဆရာအခုဘိုးတော်ပုံစံမျိုးလေးအဲရုပ်ဖြစ်ထားစားကဆိုရင်ကျွန်တော်တော့လုံးလုံးမမှတ်မိဘူးဆရာဆရာပုံစံကိုလည်းကြည့်ပါဦးလေအဲဝက်ဖြူစင်ကြဲနဲ့ရွှေခိုင်းမြင့်မှန်းနဲ့နှာခမ်းမွေးကလည်းကားကားအဲမုတ်ဆင်မွေးကလည်းဖားပါလက်ကလည်းတောင်ဝင်းကိုဂိုင်းလို့တကယ်ကြီးညိုစရာကောင်းတဲ့ဘိုးတော်ပုံစံမျိုးပဲဆရာကြီးငါတော့ရင်တစိတ်တွေပဲမောင်ရင်တစိတ်တွေပဲထိတ်ဝင်နေမှလည်းဆရာကြီးဒီမှာဒီအကြအောင်ရင်လေဒီနေ့ပဲဆရာရောက်ကမှကြီးတွေအိမ်ကလက်ကြမှာပါအဲကျွန်တော်ပြောထားတဲ့အတိုင်းသာမှင်းသေးသေးနဲ့လုပ်ပြီးတော့ဆရာကြီးဒါနဲ့ဟိုဆရာအိမ်မှာအဖိုးကြီးနဲ့အဖွားကြီးပဲရှိတာသိကြတယ်နော်အေးဒါကတော့သိကြပါတယ်ကွာနင်းကဒီနေ့ပဲရုံစပြီးတက်တယ်လေရုံကုန်သွားပြီဟာဒါဆိုရင်တော့ကောင်းတယ်ဆရာကောင်းပါတယ်ဆရာရောက်ကမှကြီးတွေကကျွန်တော်ကိုတော့သိတာမှမဟုတ်ပဲဆရာဟောဆရာကြီးဆရာအိမ်ရှင်သားကိုရောက်လာပြီဆရာအေးဆရာပါးစပ်ထဲမှာကုန်းသေးလုံးငုံထားပြီတော့ငုံထားပြီတော့ကျွန်တော်တို့လုံကစကြမယ်ဟောဆရာကြီးဟေးဆရာရောက်မှကြီးပန်းရံထဲမှာရှိနေတယ်ဆရာအင်္ဂလိပ်မပြည့်စင်နဲ့တော့အေးပါကွာမင်းရလေအော်ဒီမှာဒေါ်တော့ခင်ဗျာဒေါ်တော့ဒေါ်တော့ဒီမှာဟဲ့ဟဲ့ဆမောက်ကဘသူတွေလဲအော်ခဏလေးဒီကိုကြောက်ပါခင်ဗျာဒီကိုလာပြီလာပြီဘာကိစ္စများလဲမောင်ရင်ဟောကျွန်တော်တို့ကိုဟိုရေကြီးတစ်ပေါက်လောက်ဒါနပြုပါဒေါ်တော့ဟမ်ဒီဘိုးတော်ဖုရားတောက်တုံးတော်မူကံအတွက်အလှခံခြင်းဖြစ်ပါတယ်ဘိုးတော်ဆိုပါလားအိုးဥပရိယောကလည်းကြီးညိုစရာကောင်းလိုက်တာယောက်မကြီးငါကိုမှတ်မိပုံတော့မပေါ်ဘူးလုံငန်းကိုစမှာလုံငန်းကိုစမှာအော်စရာစရောင်းတလဟောင်းချောင်းတလဟောင်းချောင်းအိုးဘိုးတော်ကလည်းတွတ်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 နေဘာရည်ယူနေတာလဲတငယ်ဟောဒါတမင်တက်တက်ယူနေတာမဟုတ်တော့တော့ဟိုကျွန်တော်တို့ကလားဘိုးတော်လေးအဲကြွလာလို့တတော်ချင်းခမရဟိုဘိုးတော်စကားပြောနေတာဘိုးတော်စကားဟုတ်ကဲ့တို့ဒေါ်တော်တော့လည်းဘာမှမမြင်ပါလားလို့ဟောဒေါ်တော်ကတော့ဘယ်မြင်မှမလဲကျွန်တော်တော့မှလေဟိုဘိုးတော်ထံမှမှာအနေကြားတယ်လို့ဒီအကြောင်းကိုမြင်ရသိရတာခမရဩဘောင်းမကြီးတို့ခံဝင်းတက်မယ်လေလေမကောင်းသောအရီပြောမှုနေကြတယ်ဗလားဟမ်ပြောမှုနေကြတယ်နော်ပြောမှုနေကြတယ်နာနာဘာဝဝိနာဘာဝတွေကကျောင်းမကြီးတော့ကိုအချောက်လှနေတာကိုနော်အဲ့ဒါဒီလိုလေးမှန်လိုက်တာမှန်လိုက်တာဘိုးတော်ကိုအိမ်ထဲပြင်ပြီးအကာအကွယ်လေးဘာလေးလုံအောင်မလုံအောင်မအိမ်ထဲကိုကြွပြီးတော့အပန်းဖြေတော်မူပါဘိုးတော်ကြွရမယ်ပေါ်ကျောင်းမကြီးရဲ့ကြွရမယ်ကြွရမယ်ကျောင်းမကြီးတို့ကကဲမရအောင်မပေါ်လေနော်ကဲမရအောင်မပေါ်မှန်ပါမှန်ပါဗျာကျောင်းမကြီးတို့ ਨੇ ကျောင်းတကာကြီးတို့ရဲ့တမက်ဖြစ်သူဟာဒီအခုတော့တော့ပျောကမနောက်နေပါလားသူ့ကိုဟမ်ဘယ်လိုပျောကမြန်နောက်နေတာလဲဘို့တော့အာဆံဖော့လျောင်ကြီးဆံဖော့လျောင်ကြီးဤဟာဤဆောင်ဤဟာဤထုံ三道三道三道黄三道黄一样加强了脸面来阿姆里阿贝勒比达肉哦大家好第一个不要抓了吧乌爷乌鲁也没打算叫我这个不要就叫你了哦找他什么病把你三把过三把对来三道道张着关系呢张马就来爱在这个哎大家来这刚对面的要到要就有点浪费你了哇那哎မောင်တင်ရဲ့နာမည်ကိုတောင်းသေသေးချာချာပြောနေပါလားအေးဟာငါတောင်းကြုံကျင်လာပြီဟင်းစံရပါအောင်အောက်ကတောင်းဟာဟာဟာခရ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 အဲတောင်းရတေရှင်းတန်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 နဲ့ဘိုးတော်ကပချင်းများဆိုအောင်လို့လားမသိဘူးမဟုတ်ပါဘူးတော်မဟုတ်ပါဘူးအော်ဘိုးတော်ကဟောက်တယ်ဟင်းတယောက်လေဟောတော့ခုနရဲ့ဒီကိုတောက်တယ်နော်ဟေးနော်နာနေရည်တကူကြီးတခေါ်ခေါ်နဲ့ဟုတ်နေလို့ရဲ့ဟဲ့တော့ဒါရီဟာအမဘူးယောဂါတွေပဲဟိုကျောင်းမကြီးကျောင်းမကြီးအဲကျောင်းမကြီးကသမီးဆွဆွနေတဲ့အတက်ကိုတောင်းတော့ထိခိုက်နိုင်မယ်တော့ထိခိုက်နိုင်တယ်ဒါပြီးတော့ဆက်ရလိမ့်မယ်ဘုရားဘုရားဘုရားဒါဖြစ်ရင်ကျွန်တော်မျိုးမတို့ဘယ်လိုလုပ်ရမလဲဘိုးတော်ဘုရားတော့လေဒီအိမ်မှာအဲ့ဒါနေလို့မတည်ဘူးလေအဲ့ဒါနေလို့လားဘယ်ဒီနေမှာမဖြစ်နိုင်ဘူးနော်ကျောင်းမကြီးကောင်းတော့ကလေကျောင်းတော့ကကြီးတို့ကျောင်းမကြီးတို့ဟိုကအကိုရကိုပြန်နေကြရင်ကောင်းလိမ့်မယ်ထင်တယ်။နာနောက်ကျပြောကားတွေတကင်းတော့မှာပေါ့။အဲ။အိုးတမီးလေးနော်။အင်းအင်းတမီးလေးရဲ့အတက်ကိုထိခိုက်နိုင်နေဆိုရင်တော့ပြန်ရတော့မှာပေါ့ပြန်ရတော့မှာပေါ့။ဟုတ်တယ်ကိုစံမတူရဟုတ်တယ်ဟုတ်တယ်
အကျံတော့အောင်ပါအောင်ပြီမလေးလေးမလေးလေးနာချီရှင်လိုက်တာနာချီရှင်လိုက်တာဟာဟာဆရာနှာခမ်းမွေးတို့ပြုတ်သွားပြီဟာဒုက္ခပါပဲဟာဒုက္ခဒုက္ခဟာမနှာခမ်းမွေးခန့်နှာခမ်းမွေးခန့်နှာခမ်းမွေးမင်းဘာလုပ်လဲမင်းဘာလုပ်လဲလူလိုက်လူညာမင်းကောကတ်ချက်ပေါ်ရမယ်ကျွန်တော်တင့်လွင်ပါတင့်လွင်ဟင်မင်းမင်းမင်းတင့်လွင်ဟုတ်ကဲ့ဟုတ်ကဲ့ဒါမှလောက်တာလဲဟင်ဘာလောက်တာလဲပြောသားပါအိုးဒလိုပါဒလိုဒီလိုပါခင်ဗျာဒီလိုပါဟိုကျွန်တော်ဆရာကလေသီယောခမတွေကိုဒီအင်းကမြန်မြန်ပြောင်းအောင်အခုလို့လုပ်တာခင်ဗျာအိုးဒီလိုလားဟုတ်တယ်ငါတို့ကိုမနေစီလို့ဒီလိုကြံနေပေါ့မနေဘူးလေမနေဘူးဟုတ်တယ်ဟုတ်တယ်မင်းကမနေစေချင်တော့မှာတော့ပြန်မဟဲ့ခဏိပဲပြန်မယ်ဟဲ့ကဲသိမ့်သိမ့်ဒီကအဝိသားတွေအစင်းလင်းထဲ့ထားငါကသမီးစီဖုံးဆက်အကြောင်းကြားလိုက်မယ်စိတ်ချစိတ်ချဒီကောတို့အလီနေပေါ်သွားပြီဟုတ်တယ်တို့အလီနေပေါ်သွားပြီဒုက္ခပဲညာကြီးဒုက္ခပဲဒါပေမဲ့ဆရာရဲ့ခုမှတော့မထူးတော့ပါဘူးဆရာရဲ့ဆရာရောက်ခမတွေစင်းသွားတော့မယ်ဆိုတော့အဲဆရာဆန္ဒလည်းပြည့်သွားပြီပေါ့ကဲကျွန်တော်တော့လစ်တော့မယ်ဆရာလစ်တော့မယ်ညာကြီးနေဦးလေညာကြီးနေဦးလေညာကြီးตั้วจาบ่ตั้วจาบ่ฮะนี่เมินบ่ไล่ตั้วมะหลุล่ะอถุโพดิเนฮะဟုတ်တယ်ไล่ตั้วတော့มั้ยလေไล่ตั้วတော့มั้ยพี่ๆเนี่ยเมเมโหมองอ่ะมาหนีเสียจนတော့ล่ะนี่แหละหนีจนတော့อูป้อฮะโอ้หนีบ่กว่าหนีบ่ไม่ติดบ่อูเมินซะเลยเฮ้ๆๆๆนี่บ้ามาเปียวมะนี่เนี่ยทีบ่มองติหึเมินอ่ะงาหลูยกขมาမျိုးเนี่ยจ้องญีจ้าจีนน่ะพุ๊กล่ะเอ๊ะบ่ครับเนี่ยယောက်ကမတွေမကြုံကျင်ရင်ဟောဒီယောက်ကမတွေကမွေးထားတဲ့သမီးတွေကိုလည်းမယူကြပါနဲ့လားကွာ။ဟေးငါကတော့မင်းပေါ်စဉ်းစားထားပြီးဒီစာကြောက်တောင်လောက်ပြီးပြီ။ရောက်ဖတ်ကြည့်သား။ဟုတ်ကဲ့ဟုတ်ကဲ့။အာဘုဒ္ဓော။ကဲဖတ်ပြီးပြန်ပိတ်။ကဲစာကြောက်ကိုဖျက်ကြည့်တယ်ဗျာဖျက်ကြည့်တယ်။ဖျက်ကြည့်ဖျက်ကြည့်။တွားပါပြီဗျာတွားပါပြီ။เออตั้วบีเฮ้ตั้วบีแกกาเซียมาหมดตั้วบาบีตั้วบาบีตั้วบาบีเฮ้เสียเบลุผิดตาเลยเสียเยเสียยกกระหม่อมนี่เปลี่ยนตัวอีหมดล่ะลูกเอ้บ่ယောက်ကမတွေပြန်သွားလို့ငိုရတာပေါ့ကွာ။အာဆရာကလည်းကို့အကြံအောင်တာပဲဆရာရဲ့။ငိုစရာမဟုတ်ပါဘူး။ငိုစရာငိုစရာ။ဗျာဘာဖြစ်လို့။လာမပြောနဲ့ကော။ဟင်။ငါယောက်ကမတွေကငါ့ရဲ့လုပ်ငန်းမှာငွေ3သိန်းထုတ်ပေးတာ။စာချုပ်စာရနဲ့လုပ်ထားတာကွာ။ဟုတ်လားလာမဲအဲ့ဒါကို။ဟုတ်ဗျာ။ကိုတော့ငွေ3သိန်းနဲ့ငါလွယ်ခဲ့ရပြီ။ဟိုက်ဘုံတော်ပြရလေဆရာရဲ့ပြရလေအမလေးပြရ။ပြီးတော့လေပြီးတော့ဟုတ်ကဲ့။ငါဝိမနဲ့လေကိုရဲ့ရပြီ။ဟမ်ငွေ3သိန်းနဲ့လွယ်ရတယ်။ဟမ်မိမလည်းပါသွားပြီဟိုက်အဲ့ဒါရောက်ခမကောအနေကောင်းတော့အနေကောင်းလို့အနေကောင်းလို့ရဲ့အနေကောင်းလို့ဟာဟုတ်လေကသူတို့ကိုငါဝဆွဲနဲ့ပေါင်းလိုက်တော့ငွေတန်တရားချင်းမကောင်းမှုများကရောက်ခမနဲ့မစီသုံးသိငွေသုံးသိငွေသုံးသိငွေတွေ့ခဲ့ပြီလေညံပြီးကောင်းလို့ဒုက္ခရောက်ပြီငါရောက်မှဆင်းသွားလို့ဒီကြုံသေးရဲ့ကုန်းစည်းညာထုပွေတွေ့အမျိုးမျိုးစိတ်အထွေလေးဒီဒီချာချာဆန်းစစ်လို့လားကဲပြတ်ကြပါလေရောက်ခမကောင်းရင်တမဲမကောင်းပေတမဲကလေးကောင်းတော့ရောက်ခမဆိုနေเจ้ากำมันเนติตะแมตเยนอาลุงหาสิช่องลิชาลิยกกำมันฤช่องลิชาลิยกกำมันฤอีตะลันเนติตะเมจิตตาลาชินะครับเนี่ยคุติเสร็จกระเดหาตะสะละมาเดรมีโคไลจินิเวดูชินอยิอุษามะดูเดรมีโดเมเน
ဒီကပါဝင်ထားကြပြီအဟမ်းမြင့်တဲ့လေဒီကြားလေးစိတ်ကိုလာရွှေတော့ကအားပြစ်ထားကြပါခင်ဗျာဒီကြားမှုကတော့ဇန်နာဦးကိုတပ်ဖင်တဲ့သူ့ဘွယ်ပြီးပြီးသောက်ဝင်တင်းရက်ကိုဒီကြားစွာသူ